si jamma se chanda re loya sanda piwa se jang kamu mingala pshiba se ya alunga phya myasau yarana daya myasau yarana tanga myasau yarana yarana myatomadu a yodhi myanu lesson movie shikho puso phumyo manlio karo chato takisa karo apanama kudu serana pshabya do jam Shani Kama Savi, the Shi Jin, Jamma Jin, Kong Avala, Jiwa Jin, Yamjinya, Chi Jin, Sashi No. Kanyu Chanda Mingla, Bondo, Nipisu, Jin, Nivan Yau, Jandra, Bondo, Jindiao, Jinjanjo, Go, Ato, Nanya, Goni, Pivi. Toka Kadi, Chonyan, Yaman, Yanivan, Limia, Sosa, Kozi, Go, Nap, Yama, Bule, Nanya, Basi. Sami, Damandar Nangit Sami, Dangandar Nangit Sami. Dudiyambi, Bodandar Nangit Sami, Dudiyambi, Damandar Nangit Sami, Dudiyambi, Dangandar Nangit Sami. Dadiyambi Bodhantaranangit Sami, Dadiyambi Dhammantaranangit Sami, Dadiyambi Dangantaranangit Sami. Dadiyambi Bodhantaranangit Sami, Dadiyambi Dhammantaranangit Sami, Dadiyambi Dangantaranangit Sami. Taranagamanam Paripounam. Anadi Bada Viramani Dekhavaran Dhamadi Yami Anadi Bada Viramani Dekhavaran Dhamadi Yami Adena Dana Viramani Dekhavaran Dhamadi Yami Adena Dana Viramani Dekhavaran Dhamadi Yami Kami Dume Sasara Viramani Dekhavaran Dhamadi Yami Udawada Viramani Dekhavaran Dhamadi Yami Udawada Viramani Dekhavaran Dhamadi Yami Turamiriya Misabhamada Thana Viramani Dekhavaran Dhamadi Yami Turamiriya Misabhamada Thana Viramani Dekhavaran Dhamadi Yami Tidrani Nataha Pinsa Dilandaman Darugan Gadawa Abhamadi Natambadita Tadanaro Nitnatongaya Ngasashini Kwasadagri Tandoya Kunase Chakuni Drenjo Lavi Chotoye Natal Saliguni Odovala Sadiye Yangudadi Daji Miyangum Yune Tadanayo Nitana Tadra Tonga Jamway Uzitana Savudiri Bemano Dwin Sin Jemba Pilo Adi
ธรรมปุษาธรรมทวินปวนัยเจซุရှင်มิบาญาณเนเจซุရှိแก่ตุญญาကိုอุทัยทาภิอุเวนสวยดอกิติเวมิตาสุกุญเชยเมญเยรณาอุจ่อมเมดอเอซังมิตาสุดอลุมเมเสไดอุไซตัณไนโมดอทัฏฐะเอมิสเตอร์เดวิดไพรซ์ ဒေါခင်အေးမြတ်ထွန်းမိသားစုလန်တာမြို့အင်္ဂလန်နိုင်ငံတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်လောကသားတို့အတွက်မြတ်ဗုဒ္ဓ၏ချိုးပန်းချက်အပိုင်း50တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဖုံးတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာယုံပြုကာတိကျူးဖွဲ့စွာအပ်တော် ဝန္ဒနာပနာမအာတိတဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတယနာထောနမောမကာရုဏိကတ္တတ္တာယောနာထောဝိနိယမြာစွာတတဝါဤ ချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာကျင့်ရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကပါအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်မသောကာလလေးအသင်ချေသိနေကပါရှိကြသောကာလပတ်လုံး လောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတောကရဏိဥ္စာအသက်ချေလဲအင်္ဂါမိတ္တကြီးမှသမိသာနှင့်တထာဇနိဆွန်ညင်းကြီးဟုချက်သီးထားဘွယ်50အလုံးခဲရင်တော်မူရုပ်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်ဖြစ် ခေရန်လက်ချေမြလုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုယ်တော်ဤပမာညေတို့ကတောဘဝတဏ္ဏချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တတ္တဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤ ချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်း လောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်အပိုင်း 50 ဗုဒ္ဓမြတ်စွာဘုရားဘဝနဲ့ 45 နှစ်တာကာလကြာမြတ်တရားရည်ရဲ့အကျိုးကိုတည်ပို့ဆောင်ရွက်တော်မူခဲ့တတ်တော် 82 နှစ်ဒီဘက်မှာ သက်တော်ရွယ်တော်ကကြီးရင်လာတဲ့အမြတ်ရသော်ဘုရားအတွက်အလွန်အမင်းတိခံရတဲ့အဖြစ်ပြက်တွေခုခေတ်လို့ပြောမယ်ဆိုရင်အရေးအခင်းကြီးတွေဟာပေါ်ပေါက်လာခဲ့တယ်ပေါ့သက်တော်82နှစ်အရွယ်မှာရာဇဂိုမြို့မှာကြီးမားတဲ့အပြောင်းအလဲကြီးတစ်ခုဖြစ်ပေါ်လာခဲ့တယ်ဆိုတာ သခင်ဟောကြားပြီးသားအပိုင်းနေတယ်မှာထီသွင်းဖော်ပြထားပြီးသားဖြစ်တယ်။မြတ်စွာဘုရားတတ်တော်82နှစ်မှာဖရာပေါ်မှာအလွန်အားထားတဲ့ဗေမိတာရမင်းကြီးဟာနန်းကြပြီးနောက်ဆုံးမှလောက်ကျန်တပ်ပြတ်ခံလိုက်ရတဲ့အနေထားမျိုးထိရောက်သွား။အစံတသက်နန်းတက်လာတဲ့အမြတ်ဒေဝရအဖွဲ့ကရှေ့တန်းရောက်လာပြီးတော့မြတ်စွာဘုရားကိုအမျိုးမျိုးနှောက်ယှက်ပြီးပေးလာတဲ့အခြေအနေမျိုးတွေထိအောင်ကျုံး ဖျားကိုယ်တိုင်ပဲလောက်ကျန်တပ်ဖြတ်ချင်းခံရဖို့အတွက်အချင်းချင်းကြုံတွေ့ကြရတယ်ပေါ့သို့တော်လည်း
မြတ်စွာဘုရားသခင်ကိုရောမြတ်ဟာတကိုယ်တော်နဲ့ရှောင်ရှားပြီးတော့နေတာမဟုတ်ဘူးမြတ်စွာဘုရားတို့ရဲ့တဘာဝအလျောက်အဋ္ဌာဏမေတံဘိက္ခွေအနဝကသောယံပရုပက္ကမေနတထာဂတံစီဝိတံဟောရောပိယဒေဝတ္တကိုယ်တိုင်ကိစ္စကုတ်တောင်ဆောင်ကကြောင်ပေါင်းဆင်ပြီးတော့မြတ်စွာဘုရားသေအောင်ကြောက်တုံးကြီးလှိမ့်ချလိုက်တဲ့အချိန်ကမြတ်စွာဘုရားရဲ့ခြေတော်ကြောက်ဖက်ကလေးတစ်ခုထိသွားတယ်။အဲ့ဒီတုန်းကယဟန်နေဟာမြတ်စွာဘုရားရဲ့လုံခြုံရေးကိုတာဝန်ယူကြတဲ့အနေနဲ့မြတ်စွာဘုရားကိုအထက်ထက်ရံပတ်ပြီးတော့ဘုရားနေတဲ့သရင်သုံးဘုရားသရင်သုံးနေတဲ့ဇီဝကတည်းရဲ့ဥယျာဉ်မှာယဟန်တန်ဃာတွေစုဝေးပြီးတော့ဆောင်းလျှောက်ခဲ့ကြတယ်။အဲ့ဒီအချိန်မှာမြတ်စွာဘုရားကမြတ်စွာဘုရားကိုတဲ့သူတစ်ပါးကလုံးလပယောကပြုတ်ပြီးလောက်ကြံတပ်ဖြတ်ဖို့ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဖြစ်နိုင်စရာအကြောင်းမရှိဘူးမဖြစ်နိုင်ဘူးဖြစ်နိုင်တဲ့အကြောင်းလုံးဝမရှိဘူးဖះဆိုတာသူတစ်ပါးတည်းရဲ့လုံးလမပါဘဲသာလင်တတန်းစီလို့ပြိနေပံပြူရိုးတာရှိတယ်လို့ရသော်ဗျာဒီလိုဟောခဲ့တယ်အဲ့ဒါကိုအထာဏမေတံဘိက္ခွေနဝကသောယံပရုပက္ကမေနတထာဂတံဇိဝိတံဩရောပိယမဖြစ်နိုင်ဘူးတဲ့အနုပက္ကမေနဘိက္ခွေတထာဂတပြိနိဗ္ဗာန်ယံတိသူတစ်ပါးတွေလုံးလမပါဘဲတဘာဝအတိုင်းနော်နေစီလို့ပြိနိဗ္ဗာန်ပြုခြင်းမျှတာဖြစ်တယ်လို့ဒီလိုယဟန်တွေကိုနားလည်အောင်ရှင်းပြပြီးကိုတရားကိုနှလုံးသွင်းပြီးအေးစေစေခါတိုင်းလိုပဲနေဖို့ရသော်ဗျာယဟန်နေသူ့ကိုကာကွယ်ဆောင်းလျှောက်ခြင်းမလုပ်ကြဘူးဒီလိုပြောရတဲ့အခြေအနေဇိုးတွေထီအောင်ကြုံတွေ့ခဲ့ရတယ်ပေါ့အဲ့ဒီနောက်ပိုင်းမှာပြဿနာတွေဟာဆက်တိုက်လို့ဖြစ်လာတယ်သို့တော့ဘယ်လိုပဲဖြစ်လာလားရသော်ဗျာရဲ့ဒီစိတ်ဓာတ်ကြံ့ခိုင်မှုဟာအင်တာမအကြီးမားတယ်လောကမှာအခက်ခဲဆိုတာလူတွေကထင်ကြတယ်တကိုးနဲ့ပဲရင်ဆိုင်ဖြည့်ရှင်းသွားတယ်လို့ဒီလိုထင်ကောင်းထင်လိမ့်မယ်မဟုတ်ဘူးမြတ်စွာဘုရားရဲ့ရင်ဆိုင်ဖြည့်ရှင်းမှုဟာဥပိ္ပခာပါရမီထွတ်ထိပ်ရောက်နေတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်ဘယ်လိုပဲစော်ကားမော်ကားလုပ်လို့မြတ်စွာဘုရားရဲ့စိတ်နှလုံးဟာမြေကြီးလိုတုန်လှုပ်မှုကင်းနေတဲ့တရားဝါဒီအကျိုးလိုလားတဲ့စိတ်ကတရွေးသားမှရွေ့မသွားဘူးအကျဉ်းနာတရားနဲ့ပညာတရားနဲ့သရဝါရီရဲ့အကျိုးကိုလုံမျိုးပဲလုံမြဲပဲလုပ်တယ်။မြတ်စွာဘုရားမှာတုံလုံးချောက်ချားခြင်းဆိုတာလုံးဝမရှိဘူးပေါ့။အစတသနန်းတက်လာပြီးတော့အမျိုးမျိုးမြတ်စွာဘုရားကိုဒုက္ခပေးတော်လဲ။နောက်ဆုံးဟာမြတ်စွာဘုရားကိုဒီလေးငါးနှစ်တာမြတ်ဒေဝတ္တကဒုက္ခနေပေးပြီးနောက်ဆုံးမှာခမန်းပြောရင်၄၅နှစ်လောက်ကြာတဲ့အခါမှာဒီဝရဟံမြေမြိုပြီးတော့ဒုက္ခရောက်သွားတယ်။အဲ့ဒီနောက်မှာအစာတသက်ကဒီဝရစကားနားထောင်ပြီးဒီဝရအထင်ကြီးခဲ့တဲ့အစာတသက်မင်းဟာသူ့ကိုယ်သူတုံလှုပ်ချောက်ချားပြီးညဆိုရင်လုံးဝအိတ်လို့မရတဲ့အနေအထားမျိုးတွေကြုံခဲ့တယ်။အိတ်တော့မယ်ဆိုလိုက်တာနဲ့တပြိုင်နက်အိတ်မဆိုးတွေမက်လာတယ်ရှန်သူတွေကဝိုင်းပြီးတော့လှန်နေထိုးတယ်ဆိုတော့အနေအထားမျိုးအိမ်မက်ဆိုးကြီးတွေမက်ပြီးတော့လန့်လန့်ပြီးတော့နိုးတယ်နှုတ်ကလည်းပဲကြောက်ရွံ့တုန်လှုပ်တဲ့အတန်ကြီးတွေနဲ့ရောင်ရမ်းပြောဆိုပြီးတော့နိုးလာရတဲ့အခြေအနေဆိုးတွေခဏခဏကြုံတယ်ဒါကြောင့်မို့ဇာတသမင်းကြီးကအိမ်မက်ပျော်တဲ့ညတွေအများကြီးဖြစ်လာနောက်ဆုံးကြတော့တစောင်းမုန်းလာပြီနေ့မှမြတ်စွာဘုရားရှိရသွားပြီသူသိကျင်တဲ့တာမညဖလယဟန်ပြုရခြင်းရဲ့လက်တွေ့အကျိုးဆိုတာကိုမေးမြန်းပြီးအဲ့ဒီနောက်ပိုင်းမှာတော့ဖះပေါ်မှာအလွန်အမင်းကြီးညိုပြီးတော့သူလုပ်ခဲ့တဲ့အမှားတွေကိုမြတ်စွာဘုရားရှေ့မှာဝန်ချတောင်းပန်လိုက်တဲ့အခါကစပြီးသူဟာအိတ်လို့ရသွားပြီးစိတ်ချမ်းသာမှုအတန်ငယ်ရသွားတယ်အဲ့ဒီအနေအထားမျိုးရှိလာသို့တော်လေတိုင်းပြည်အာဏာကို
ရှာယူထားတဲ့မင်းနေဆိုတာတစ်ဖက်ကသူတို့မှာဆန့်ကျင်မဲ့ယန္တူတွေဆိုတာရှိတယ်ပေါ့ဆန့်ကျင်မဲ့ယန္တူတွေဆိုတာရှိတယ်ဗေမိတာရာမင်းကြီးလောက်လောက်ကြံတပ်ဖြတ်တဲ့အချိန်တုန်းကဆိုရင်ဘုံမေနားမှာရှိတဲ့အဝန္တိတိုင်းလို့ခေါ်တဲ့ဥစေဏီပြေအဲ့ဒီဥစေဏီကသန္ဓပိစောတမင်းကဒီမင်းဆိုရာဇာပိဋကတ်ထဲမှာချိန်ွားပြီးတော့ပြောဆိုတယ်သူရဲ့မိษွေဖြစ်တဲ့ဗေမိတာရမင်းကြီးကိုနန်းချပြီးတော့တပ်ဖြတ်ပစ်တဲ့အစာတသက်ကိုသိစေမယ်ဗေမိတာရမင်းကြီးမှာမိကောင်းဆွေကောင်းတွေရှိတယ်ဆိုတာသိစေမယ်ဆိုပြီးတော့ချိန်ွားတာအတန်ဟာအစာတသက်တို့စီရောက်လာတော့သန္ဓပိစောတမင်းရဲ့အန္တရာယ်လဲသူကြုံတွေ့နေရတယ်သန္ဓပိစောတမင်းကလာတိုက်မှန်ကိုသူကြောက်လန့်နေရတဲ့အခြေအနေမျိုးရောက်တာနောက်တစ်ခါမကရာတိုင်းနဲ့နေဆက်ဖြစ်တဲ့ဝိစီဒေတာနိုင်ငံတော်ကြီးကလည်းအလွန်ကြီးပွားလာတယ်အလွန်တိုးတက်လာ9,900ယောက်လို့ဆိုတဲ့မင်းဆိုရာစာအခုခေတ်ဆိုရင်တော့ပါလီမန်မင်ဘာပေါ့အိုလီဂါကီစစ်စတမ်နဲ့အုပ်ချုပ်တဲ့ခဏရာဇာလို့ခေါ်တဲ့ဝေသာလီနိုင်ငံတော်ကြီးဝစ်စီနိုင်ငံတော်ကြီးကအကြီးကျယ်တိုးတက်လာတဲ့အခါအစတတတို့လိုမော်နာကီကယ်စနစ်နဲ့အုပ်ချုပ်နေတဲ့ဧကရိဘရင်နေတဲ့မင်းမောင်များစွာစုပေါင်းပြီးတော့အုပ်ချုပ်တဲ့ဒီခဏရာဇာလို့ခေါ်တဲ့မင်းမောင်များစွာစုပေါင်းပြီးအုပ်ချုပ်ထားတဲ့အလွန်ညီညွတ်လာတဲ့ဝေသာလီပြည်ကြီးကတိုးတက်လာတဲ့အခါဝေသာလီရဲ့အန္တရာယ်ကိုလည်းသူကကြောက်ရွံ့လာတယ်။ဘာဖြစ်လို့ဝေသာလီရဲ့အန္တရာယ်ကြောက်လာရလဲလို့ဆိုရင်ဝေသာလီဟာအလွန်ထက်ထက်မြက်မြက်နဲ့ကြီးပွားတိုးတက်လာတော့လက်ရှိမင်းသားငယ်တွေဟာစစ်ပညာသင်တဲ့အခါမှာတမန်ဒီလိုဣဆက်တဲ့ခေါင်းအုံးတွေကိုမအောင်ရဘူး။တဲ့တားရုံကြီးတွေကိုခေါင်းအုံးပြီးတော့စစ်ပညာသင်ကြရတယ်သူတို့ကဘယ်လောက်ထိအောင်စစ်ပညာနဲ့ပတ်သက်ပြီးတော့ကျွမ်းကျင်တယ်လဲလို့ဆိုရင်အဲ့ဒီခေတ်တုန်းကလေးမြားလက်နဲ့ကိုအဓိကထားတာဖြစ်သောကြောင့်မြားဖြစ်ကျွမ်းကျင်တဲ့နေရာမှာဝိစီမင်းသားတွေကိုဘယ်သူမှမမိဘူးတဲ့ဝိစီနိုင်ငံတော်ကလက်ဆွေမင်းသားတွေဟာတိတ်ကိုကျွမ်းကျင်ကြတယ်ဘယ်လောက်ထိအောင်ကျွမ်းကျင်နှုန်းဆိုလို့ရှိရင်တော့ပေါက်ကလေးလိုအပေါက်ကလေးတစ်ခုတည်းမှာမြားအချက်ပေါင်းများစွာဘေးကိုမမှန်စေဘဲနဲ့အဲ့ဒီအပေါက်ကလေးတည်းတက်အောင်ပြစ်နိုင်ရှေ့ကမြားတစ်စင်ပြစ်လိုက်လို့ရှိရင်နောက်မြားတစ်စင်ထပ်ပြစ်လိုက်လို့ရှိရင်အဲ့ဒီမြားရဲ့ဒီမြားရဲ့ဒီအမိဓာန်ကိုသွားပြီးတော့မှန်အောင်ပြစ်နိုင်တယ်အဲ့ဒါလောက်ထိအောင်မြားပြစ်ကျွမ်းကျင်မှုတွေလေရှိမင်းသားတွေကအမြဲတမ်းကြိုးပမ်းအထောက်ကြတော့အလုံးကိုတော်လာတဲ့အခါမှာဒီသတင်းတွေကြားရတဲ့အခါရာဇာတသက်မင်းကြီးဟာသူနဲ့ရှင်ပြိုင်လာမှာကိုအမြဲတမ်းဆိုးရွံ့နေရတဲ့အခြေအနေမျိုးဖြစ်လာတယ်ပေါ့ဒါကတော့ဘယ်ခေတ်မှာပဲဖြစ်ဖြစ်လူတွေဟာအာဏာနဲ့ပတ်သက်လာလို့ရှိရင်တော့ဆိုးရွံ့ထိတ်လန့်နေကြစမြဲပဲဖြစ်တယ်အဲ့ဒီအခြေအနေမျိုးရသောဗျာဒိခင်ကိုရောမြတ်ကလည်းတက်တော်88 80အရွယ်နီးပါးကအရွယ်ရောက်လာပြီအဲ့ဒီအချိန်မှာရသောဗျာဟာရာဇဂျိုမြို့ကခိတ်စကုတ်တောင်ဆောင်တောရကျောင်းလေးမှာသတင်းသုံးနေတာတဲ့သတင်းသုံးနေတဲ့အချိန်မှာကြီးပွားတိုးတက်လာတဲ့ဝိစီနိုင်ငံတော်ကြီးနဲ့ပတ်သက်ပြီးတော့အစာတသားကဝိစီနိုင်ငံတော်ကြီးကိုကျူးကျော်တဲ့စစ်ပွဲကိုဆင်နွှဲကျင်နေပြီသူကဝိစီကဒီတဲ့ကြီးထွားလာလို့ရှင်မကရကိုအန္တရာယ်ဖြစ်လာလိမ့်မယ်အန္တရာယ်ပြုတ်လာလိမ့်မယ်ခုချိန်ကပဲစစ်ပွဲကိုကျင်းပပြီးတော့ဝိစီနိုင်ငံတော်ကြီးကိုခြေမုံးမယ်ဆိုပြီးတော့ဇာတတမင်းဟာမင်းဆိုရာစာအစည်းအဝေးတွေမှာခဏခဏမိန့်ခွန်းပြောတယ်ဝိစီနိုင်ငံတော်ကြီးကိုခြေမုံးပြရမယ်ဝိစီနိုင်ငံတော်ကြီးကိုခြေမုံးပြရမယ်အလုံးစစ်ပြင်စစ်တွေပြင်ဆင်ကြအလုံးအသိပြင်ထားကြလို့ဆိုတော့အမိန့်ပေးပြီးတော့
Azadada Menye Kaunema, Wizzy Nanga no Yigo, Sitaipove, Kaunema, Shini. Eddie Chema, Sipian net, and eat hard the coon in it to Bab Yolesu. Yes, Abiasi, Lubido, Sanena Kaim. Sanena Kaim. Yes, Abiaguro, Lonchino, they do. Dodo. Tabia Anajamolo, Piaginuraga, the cha, Sitaichana, the chapo, no? Luri ma, diluesirabo. Anna will level on nine dreja. Total letter was in an anu, chimomu de. Yes, of Yasima, Sanena wood. What now got answered it? Wonji joke. Cooke nina, wonji joke, a machochi. What now got up on answer, lon chanchen and lay mare. Tajamu, me, soya, my chanchenu. As under the many machochi de. Wadagara Ponago, yes of Yasi, look at you. Yasi, Dwabido. Do ni negro, John, the out harbo. Yes of Yaya, Jama, you, Mimiane, John, the out harbo. Yes of Yah, the door, conversation, John Dwabi. Eddie, Johnny, who shout harbo. Yes of Yah, Bab, may she there. Bido. As under that meha, Majagana. Wisi Nangano Yigo Chimone, Jujo Sipwe Yigo, Sinweme Sore, Jango Leve, Yas of Yahu, Shauke, Yas of Yaga, Papia made it, main jarre Surago, Didi Chaja, Matabiro, Du, Piambiro, Sin Kaza, Diame, Shautaya Medu. Dawon be later, no? Eddie Dawon be later. Wadagarabo Najia, Kombi Sure. ที่เสถาเย็นนี่ป้อมีแน่เย็นนี่ก็ซี้ပြီးတော့အချမ်းရမောင်းမြောင်များစွာနဲ့ရသော်ဗျာသတင်းသုံးနဲ့ခေစကုတ်တောင်ဆောင်ကတောရချောင်းပဲကိုထွက်သွားတယ်ခိုရောက်တဲ့အခါကျတော့ကျောင်းအပြင်ဘက်မှာမြင်းထားတွေရထားခဲ့ပြီးတော့ခြေချင်းရသော်ဗျာကျောင်းတော်တွေဝင်သွားတယ်ရသော်ဗျာစီရောက်တဲ့အခါကျတော့ ဝတ္တကာရဟာဒီပေမိတာရမင်းတို့ဇာတသမင်းတို့ကဘုရားကိုကြည်ညိုပြီးဘုရားကိုးွယ်တဲ့ပုဂ္ဂိုလ်တွေဖြစ်တော်လဲဝတ္တကာရကတော့ဘုရားကိုကိုးွယ်တဲ့ပုဂ္ဂိုလ်မဟုတ်ဘူးဘောရဝတာမဟုတ်ဘူးလို့ပြောရမယ်မြတ်စွာဘုရားကိုရှ िख ိုးခြင်းဝှ့ချခြင်းမလုပ်ဘူးဘုရားနဲ့ထုံတန်းစင်လာနှုတ်ဆက်ရုံပဲနှုတ်ဆက်တယ်နှုတ်ဆက်ပြီးတော့ဇာတသမင်းရှောက်လိုက်တဲ့ဇာတ်တွေကိုရှောက်တယ်ရ
Tu ha, wisi nanga no jigu. Chuchore sepwego senwebi wisi nanga no jigu. Chimong pimelu, pioni vare. Chimong no melu, season in loni vare. That's how Yahoo shout. Elu shout like there, Kajaro. Eddie Chema, Piana, Mabdu Shido, so Shet Anana Shid. That's how Yah, now Joga, Nevido, Piago, Shalley Campido. That's how Piana, my Shanana, tiny. Eddie Chimon is the way he sent Remelu. That's how Yah, Jade Kajaro. Shet Anana Beggo, Levy of Jory. ဝိသကာရကိုစကားမပြောဘူးမြတ်စွာဘုရားသူပြောတဲ့စကားနားထောင်အောင်ထောင်ပြီးတော့ရှင်အနန္ဒာကိုမေးတယ်ရှင်အနန္ဒာကိုမေးတယ်အနန္ဒာတဲ့ဘယ်လိုကြားဘူးတလဲနော်ဝိသီမင်းနေဟာအချိန်ပေါင်းများစွာတနေ့တနေ့ဆုံတွေ့ကြတယ်ဆိုတာကိုကြားဘူးသလားလို့ဆိုရှင်အနန္ဒာကြားဘူးတယ်ဘုရားတဲ့ ဝိစီမင်းနေဟာဒီ9900ယောက်နေရမဟုတ်ဘူးလေမင်းပါကသူတို့မှာသူတို့ကိုယ်ပိုင်စစ်တပ်တွေနဲ့ခေါင်းဆောင်တွေကအုပ်ချုပ်နေတဲ့ခေါင်းဆောင်တွေက9900ယောက်ရှိတယ်သူတို့ဟာအမြဲတမ်းစုံစည်းကြတယ်အမြဲတမ်းတိုင်ပင်ကြတယ်အမြဲတမ်းဆွေးနွေးကြတယ်စုဝေးတဲ့နေရာတစ်ခုလွတ်တော်မှာအမြဲတမ်းသွားပြီးတော့ဆွေးနွေးနေကြတယ် Listen, Emia, some day,
ရှန်နာကိုမေးလိုက်တော့ရှန်နာကြောက်ပါတယ်ဆိုတော့မြတ်စွာဘုရားဘာပြောတော့ဆိုအနန္တဝိဇ္ဇီမင်းနေဟာအခုလိုအမြဲတမ်းတုံးနဲ့တူဆုံတွေ့ပြီးတော့တိုင်မင်းညှိနှိုင်းနေတဲ့မြတ်ကာလပတ်လုံးဝိဇ္ဇီနိုင်ငံတော်ကြီးဟာတိုးတက်နေဦးမှာပဲဘယ်တော့မှမဆုံးယုံနိုင်ဘူးရှန်နာနဲ့စကားပြောတဲ့အနေနဲ့ပြောတာမြတ်စွာဘုရား ဝိဇ္ဇီနိုင်ငံတော်ကြီးကတိုးတက်နေဦးမှာပဲဒီ9,900ရောက်ဆိုတဲ့မင်းနေအမြဲတမ်းတဏှီတဲ့မပြတ်ဆုံတွေ့ပြီးတော့နေသည်မြတ်ကာလပတ်လုံးဟာဘယ်တော့မှဆုံးယုံမှာမဟုတ်ဘူးတဲ့သူတို့ရဲ့ကြီးပွားတိုးတက်မှုကိုသာမျှော်လင့်နိုင်တယ်ဆုံးယုံမှုကိုဘယ်တော့မှမျှော်လင့်ရဘူးဝိဇ္ဇီနိုင်ငံတော်ကြီးကတိုးတက်တယ်တိုးတက်လာအောင်မှာပဲလို့ ဒီလိုနေထိုင်နေသည်မြတ်ကာလပတ်လုံးဝိဇ္ဇီနိုင်ငံတော်ကြီးကဘယ်တော့မှမဆော့ရုပ်ဘူးဆိုပြီးတော့မြတ်စွာဘုရားကတခုစီတခုစီမေးတာရှာနာနာအာနာနာနောက်ပြီးတော့ကြားဘူးတယ်မို့လားဝိဇ္ဇီနိုင်ငံတော်ကြီးမှာ9,900ရောက်သောမင်းတွေဟာတဏှီတဲ့အစီဝေးတက်ကြတယ်တဏှီတဲ့အစီဝေးကထကြတယ်တဏှီတဲ့ဆုံးဖြတ်ချက်အတိုင်း တိုင်းပြည်ကိစ္စတွေကိုဆောင်ရွက်ကြတယ်ဆိုတာကြားဟုတ်ပါတယ်ဗျာတဲ့အေးသူတို့ဝိဇ္ဇီနိုင်ငံတော်ကြီးမှာအခုလိုတိုင်းပြည်ကိစ္စတွေကိုတဏှီတဲ့စီဝေးတက်တယ်တဏှီတဲ့ထကြတယ်တဏှီတဲ့အစီဝေးကထွက်ခွာတယ်တဏှီတဲ့တိုင်ပင်နှိမ့်တော့ပြီးတော့လုပ်ငန်းကင်တာတွေဆောင်ရွက်နေကြတယ်ဆိုတဲ့ ဒီအခြေအနေကြီးရှိနေသည်မြတ်ကာလပတ်လုံးတော့ဝိဇ္ဇီနိုင်ငံတော်ကြီးဟာတိုးတက်နေဦးမှာပဲဘယ်တော့မှမဆုတ်ရုပ်ဘူးဝိဇ္ဇီနိုင်ငံကိုဘသူကမှစစ်တိုက်လို့မရဘူးလို့ဆိုတဲ့အဓိပ္ပာယ်ကိုပြောတာเนาะဝိဇ္ဇီနိုင်ငံကြီးကကြီးပွားတိုးတက်နေဦးမှာပဲအဲ့ဒါလို့တခုချင်းတခုချင်းမေးပြီးတော့မြတ်စွာဘုရားကဝိဇ္ဇီတွေရဲ့လိုက်နာနေတဲ့သူတို့ရဲ့အခြေအနေတွေ ဘလောက်အခြေအနေတွေကောင်းနေတယ်ဆိုတာကိုမြတ်စွာဘုရားတခုချင်းရှင်းပြတယ်။ဟုတ်ဝိဇ္ဇီမင်းနေစီဝေးများများလုံလီလီသူတို့နိုင်ငံကြီးပွားတိုးတက်လီလီအစီဝေးလုံတဲ့အခါမှာတဏှီတဲ့လုံလီလီတဏှီတဲ့အစီဝေးဆုံးဖြတ်ချက်တွေဆောင်ရွက်လီလီသူတို့နိုင်ငံကြီးတိုးတက်လီလီဒီလိုပဲရှိမယ်ဘယ်သူကမှကြွကြော်တိုက်ခိုက်ပြီးဝိဇ္ဇီနိုင်ငံတော်ကြီးကိုဖျက်ဆီးနိုင်မှာမဟုတ်ဘူး နောက်တတိယအချက်အနေနဲ့အနန္တဘလို့ကြားလဲဝိဇ္ဇီမင်းတွေဟာဒီမပြည့်ညတ်သေးတဲ့ဥပဒေအတိတ်တွေကိုမထုတ်ပြန်ဘူးထုတ်ပြန်မိသားရှေးဟောင်းဒီပြည့်ညတ်ချက်တွေအတိုင်းလိုက်နာကျင့်သုံးတယ်ရှေးဟောင်းအစဉ်လာရဝိဇ္ဇီကျင့်ထုံးအတိုင်းသွားနေတယ်လို့ကြားဘူးတယ်မဟုတ်လားကြားဘူးပါတယ်ဗျာအေးသူတို့ဟာ မပြည့်ညတ်သေးတဲ့ဥပဒေတွေနောက်ထပ်မလုပ်ကြဘူးပြည့်ညတ်ပြီးသားဥပဒေတွေတိုင်းလက်ရှိဥပဒေတွေတိုင်းလိုက်နာကြိုးပမ်းအထုတ်နေကြမယ်ရှေးဟောင်းဝိဇ္ဇီကျင့်ထုံးကြီးတိုင်းဆောင်ရွက်လုပ်ကင်နေကြမယ်ဆိုလို့ရှိရင်ဝိဇ္ဇီနိုင်ငံတော်ကြီးဟာဘယ်တော့မှပြိုကွဲသွားမှာမဟုတ်ဘူးတဲ့ကြီးပွားတိုးတက်နေအောင်မှာပဲဒါကဘာနဲ့ပတ်သက်ပြီးတော့ပြောတာတုံးဆိုလို့ရှိရင် အခွန်ဒီကိစ္စနဲ့ပတ်သက်ပြီးတော့ပြောတာထုံတန်းစင်လာအခွန်ကောက်တယ်ဆိုတာရှေးထုံတန်းစင်လာမှာအခွန်ကောက်ပြီးဆိုရင်ဘယ်လိုကောက်တုံးဆိုဆယ်ပုံတစ်ပုံစပါးဆယ်ရင်းရလို့ရှိရင်တည်တင်းပဲဘယင်ကယူခွင့်ရှိတယ်ကြံတဲ့ကိုရင်းကလုံးတက်လူပိုင်ဆိုင်ရဆယ်ပုံတစ်ပုံပဲအခွန်ကောက်တယ်ဆယ်ပုံတစ်ပုံကောက်တဲ့ထုံတန်းစင်လာတဲ့ကြော်ပြီးတော့ ဆယ်ဘုံကိုနှစ်ဆယ်လောက်ကောက်တယ်ဆိုရင်ဒါမတရားတော့ဘူးပေါ့ဒီလိုဆိုလိုတာပေါ့နော်ရှေးတုန်းကထုံးစံအတိုင်းရှေးတုန်းကပြည့်ညတ်ပြီးသားတွေအတိုင်းလိုက်နာကျင့်သုံးတယ်ရှေးဟောင်းဝိဇ္ဇီနိုင်ငံတော်ရဲ့ကျင့်ထုံးဥပဒေဆိုတာဘာလဲလို့ဆိုလို့ရှင်ဥပမာပဲလူတယောက်ကိုဆွတ်ဆွဲပြီးတော့တခိုးဆိုပြီးတော့ဖမ်းဆီးခေါ်ဆောင်းလာ ခိုးသူဆိုရင်ဖမ်းဆီးခေါ်ဆောင်းလာတဲ့အခါမှာဘုရင်တွေက
မစစ်ဆေးရသေးတဲ့အချိန်မှာ तू ကတခိုးလို့မခေါ်ရဘူး तू ကခုခေတ်မှာလည်းအဲ့တန်ရှိတယ် तू ကနော်တန်တရားရှိသူလို့သာပြောရဥပဒေကမဆုံးဖြတ်သေးလို့ရှင်ခိုးမှုနဲ့တန်တရားရှိသူလို့ပြောမယ်တရားခံလို့ပြောခွင့်မရှိဘူးမှာနော်တခိုးလို့ဆွဆွဲလို့မရဘူး तू ဘယ်လိုပဲမျက်မြင်နေနဲ့ခေါ်လာခဲ့ခေါ်လာခဲ့ဖမ်းဆီးလာခဲ့သူ့ကိုဘာလုပ်ရမလဲဆိုရင်တရားသူကြီးတွေစီကိုတရားယုံကိုတင်ရမယ်သူ့အမှုကိုတရားယုံမှာတင်ရမယ်ဒါကနေ့ခေတ်မှာလောက်တာမဟုတ်ဘူးเนาะအဲ့ဒီရှေးခေတ်တုန်းကတည်းကဒီတိုင်းပဲကျင့်ထုံးကဒီတိုင်းရှိတယ်တရားယုံကိုတင်တရားယုံတင်တဲ့အခါမှာစစ်ဆေးလို့တခိုးဖြစ်ပြီးဆိုတော့တရားယုံကဘယ်ကိုလွှဲပြတော့ဆိုလို့ရှိရင်တရားဥပဒေကိုရတဲ့တရားဥပဒေကိုနှုတ်တဲ့ဆောင်တဲ့ဘုရင်ရဲ့ဒီနန်းတော်ကောင်စီကိုလွှဲရတယ်နန်းတော်ကောင်စီကနေပြီးတော့ကျင့်ထုံးနေနဲ့စီမီစီရင်ဆုံးဖြတ်ကြည့်လိုက်တဲ့အခါခိုးတယ်ဆိုတာအထောက်အထားတွေပြည့်စုံတေချာပြီဆိုလို့ရှိရင်ရှစ်ဦးကော်မတီကိုလွှဲရတယ်သူတို့ရှစ်ဦးကော်မတီကမှဆုံးဖြတ်လိုက်ပြီးတဲ့အခါကျတော့မှသူကရှစ်ဦးကော်မတီကနေပြီးတင်ပြလိုက်တဲ့စာမှဘယ်ရောက်တုံးဆိုတော့စစ်သူကြီးတန်းပြီကိုအာနာရှိတဲ့ထဲမှာဒီစစ်သူကြီးဆိုတဲ့စစ်ဖို့ချုပ်ကြီးစီတင်ရတယ်စစ်ဖို့ချုပ်ကြီးကလည်းစစ်ဆေးကြည့်လိုက်တဲ့အခါဒီလူပြည့်ရှိတယ်လို့တိတဲ့တိတဲ့အခါကျတော့ဘယ်ကိုတင်ပို့ရတုံးဆိုဘယ်ကိုအစီရင်ခံရတုံးဆိုအိရှိမင်းသားစီအစီရင်ခံအိရှိမင်းသားကမှအစီရင်ခံပြီးတော့မှသူစီကလည်းအပြည့်ရှိတယ်ဆိုတဲ့အခါကျတော့မှတန်းပြီမှာအာနာအရှိဆုံးဘုရင်ကြီးစီအစီရင်ခံရတယ်ဘုရင်စီရောက်ပြီဆိုတဲ့အခါဘုရင်ကထပ်မံစစ်သေးတယ်စစ်လိုက်လို့တေချာပြီးအောက်ကဟာတွေနဲ့အချက်လက်ကွဲပြားမှုမရှိဘူးဆိုတော့မှဘာလုပ်လဲတရားဥပဒေကိုဖတ်ကြားခိုင်းတယ်ဘယ်ပြစ်မှုကိုကျူးလွန်ရင်ဘယ်ပြစ်ဒဏ်ကိုခံရမယ်ဆိုတဲ့ပြစ်မှုနဲ့ဥပဒေနဲ့ရေးသားထားပြီးသားစာတန်းကိုဖတ်ခိုင်းတယ်အဲ့ဒီစာတန်းအတိုင်းပဲဒီလူကပြစ်ခံရတယ်နော်အပြစ်ဒဏ်ခံရတယ်ပြစ်ဒဏ်ဆိုပြီးတော့တရားသူကြီးကချရှင်တယ်ချလို့မရဘူးအဲ့ဒီခက်ကတရားသူကြီးကချရှင်တယ်ချလို့မရဘူးဘုရင်စီပို့တဲ့အခါဘုရင်ကလည်းသူချရှင်တယ်အပြစ်ကိုချလို့မရဘူးရှေးအစဉ်လာရေးထားတဲ့စာအတိုင်းဖတ်ရတယ်ဘသူစီကဘသူပစ္စည်းကိုခိုးမှုကျူးလွန်လို့ရှိရင်ဘလောက်တန်ဖိုးရှိတဲ့ပစ္စည်းကိုခိုးမှုကျူးလွန်လို့ရှိရင်ထောင်တန်မြည်မြဆိုတာတခါတည်းအတိအကျရေးထားတယ်အဲ့ဒီအတိအကျရေးထားတာကိုပဲဖတ်ပြတာနော်ဒီပုဂ္ဂိုလ်ဟာဒါကိုခိုးမှုကျွလွန်နေဆိုရင်အဲ့ဒီထောင်တန်မြည်မြအပြစ်ဒဏ်မြည်မြဆိုတာကိုစာထဲမှာရေးထားတဲ့အတိုင်းပဲအဲ့ဒီပုဂ္ဂိုလ်ဟာပြစ်ဒဏ်ကိုခံရတယ်လို့ဘလောက်သေးချာလဲဆိုတော့ဝိစီကျင်ထုံးကြီးကအမတန်မှကောင်းတယ်ဒါကမဟာပရိနိဗ္ဗာန်တုတ်ထဲမှာအဘိဟာနိယတရားတွေကိုဖွင့်ဆိုတဲ့အခါမှာအထက်ကထာထဲမှာမှတ်တမ်းတင်ထားတဲ့အတိုင်းပြောတာနော်အဲ့ဒီအတိုင်းလိုက်နာကျင့်သုံးနေတာအခွန်ကောက်တဲ့အခါလည်းပဲထုံးတမ်းတင်ထုံးတမ်းစင်လာအတိုင်းကောက်တယ်ထုံးတမ်းစင်လာရှိတာကိုလည်းမပဲ့ဖြစ်ဘူးဝိစီကျင့်ထုံးကြီးအတိုင်းမှုခင်းနေတယ်လေဒီအတိုင်းပဲလိုက်နာကျင့်သုံးနေတဲ့ဒါကြောင့်လူတွေဟာအပြစ်ဒဏ်ပေးခံရတော့လည်းပဲဒါငါအပြစ်ပဲငါမစင်ញင်လို့ဒီလိုဖြစ်တာလို့တိုင်းပြည်အုပ်ချုပ်တဲ့မင်းနေပေါ်မှာအပြစ်မတင်တော့ဘူးသူကိုယ်သူပဲအပြစ်တင်တယ်ငါမှားတာငါခံရမှာပဲဆိုတော့အသည့်ရောက်သွားတယ်ဂျန်တဲ့လူတွေကလည်းအေး तू မှားလို့ तू ခံရတာလို့မတရားလုပ်တယ်လို့ဘယ်သူကမှအပြစ်မတင်ဘူးတိုင်းပြည်မှာအင်မတန်မှငြိမ်းချမ်းပြီးတော့ဆန္ဒပြမဲ့လူတယောက်မှမရှိဘူးတဲ့အဲ့ဒါဒီလိုဆိုလိုတာပေါ့နော်မကျင့်တတ်တဲ့ပုဂ္ဂိုလ်တယောက်မှမရှိဘူး။ဘာလို့လဲဆိုကျင့်ထုံးကြီးကရှိနေပြီသား။ကျင့်ထုံးအတိုင်းပဲလုပ်တယ်။အဲ့ဒါလို့ဝိသိနိုင်ငံတော်ကြီးဟာမချတ်မှတ်သေးတဲ့ဥပဒေအစ်တတွေကိုအစ်တမချတ်မှတ်ဘူး၊ချတ်မှတ်ပြီးသားဥပဒေတွေကိုမပဲ့ဖြစ်ဘူး။ရှေးဟောင်းဝိသိကျင့်ထုံးကြီးအတိုင်းလိုက်နာကျင့်သုံးနေတယ်။အဲ့ဒါလို့လိုက်နာကျင့်သုံးနေသည်များကာလပတ်လုံးဝိသိနိုင်ငံတော်ကြီးဟာကြီးပွားတိုးတက်နေဦးမှာပဲလို့
ဘယ်ဘက်ကိုမှဝစ္စည်းနိုင်ငံတော်ကြီးကိုဖျက်ဆီးလို့မရဘူးလို့ရသော်ဗျာဒီအိဗေနဲ့ရှင်အနန္ဒာကိုပြောတာအနန္ဒာကတော့ဝတ္တကာရအမတ်ကြီးကနားထောင်နေတယ်ဟောသူ့ကိုမပြောဘူးဝစ္စည်းနိုင်ငံကြီးရဲ့အကြောင်းကိုပြောပြနေတာမြတ်စွာဘုရားနောက်တစ်ခါမေးတယ်အနန္ဒာဝစ္စည်းမင်းနေဟာဝစ္စည်းနိုင်ငံတော်ရဲ့လူကြီးတွေခေါင်းဆောင်ကြီးတွေကိုလေးစားတယ်ရိုသေတယ်မျက်နှိုးတယ်အလေးထားကြတယ်သူတို့စကားကိုလည်းနားထောင်တယ်လို့ကြားဘူးတာလားလူကြီးတွေရဲ့စကားကိုလူငယ်တွေကမျိုးဝဲမကြနားထောင်ကြလူကြီးတွေစကားကိုလူငယ်တွေကနားမထောင်ဘူးအဖိုးကြီးတွေခင်မမိတော့ပါဘူးလို့ပြောလာလို့ရှင်ပျက်စီးခြင်းရဲ့အကြောင်းတစ်ခုပဲပေါ့ဘာဖြစ်လို့တုံးဆိုတော့အတွေ့အကြုံချင်းကမတူဘူးလေလူကြီးနဲ့လူငယ်ဆိုတာအတွေ့အကြုံတူသို့တော်များသောအဖြစ်လူကြီးနဲ့လူငယ်ဆိုလို့ရှိရင်ဒီလူငယ်တွေရဲ့စိတ်ဓာတ်မှာဘယ်လိုဖြစ်တုံးဆိုရင်ဟာဒီအဖိုးကြီးအဖွားကြီးတွေခင်မမိတော့ဘူးဘာမှမသိဘူးလို့သူတို့ကထင်တာလူကြီးတွေကလည်းဘယ်လိုထင်တုံးဆိုရင်ဒီကောင်လေးတွေနှုတ်ပါသေးတယ်ဘာမှမသိသေးဘူးလို့ထင်တာအဲ့တော့လူကြီးလူငယ်ကြားမှာခက်ဖြစ်နေတယ်အမြဲတမ်းကွာဟနေတဲ့အတွေးခေါ်ခြင်းကကွဲပြားခြားနားနေအဲ့ဒီလိုကွဲပြားခြားနားလို့လူကြီးတွေကိုအရာကဖယ်ထုတ်ပြီးတော့လူငယ်တွေကအတွေ့အကြုံနုနယ်သေးတဲ့လူငယ်တွေကလူကြီးတွေစကားကိုပြစ်ပယ်လာပြီဆိုရင်အဲ့ဒီတိုင်းပြည်ဟာပျက်စီးနိုင်တယ်လို့ဆိုငယ်ငယ်ကအင်္ဂလိပ်စာဖတ်တုန်းက100 story ထဲမှာဖတ်ဖူးတယ်ငါးနှစ်ကောင်အကြောင်းဖခင်လုတ်တဲ့ငါးနဲ့သားလုတ်တဲ့ငါရေပြက်တာရေထဲမှာမြစ်ထဲမှာအစာရှာထွက်ကြအစာရှာထွက်တဲ့အခါကျတော့ငါးများချိတ်မှာတီကောင်လေးကတန်းလန်းနဲ့တန်းလန်းနဲ့ရေထဲမှာချထားတယ်အဲ့ဒါလို့ချထားတော့ဖခင်ငါးကရှေ့ရသွားတယ်နောက်ကသားငါးကနောက်ကလိုက်တယ်ပေါ့ဟောအစာရှာထွက်ကြအဲ့ဒီမှာငမားချိတ်နဲ့တီကောင်လေးယုံကန်နေတဲ့နေရာကိုဖခင်ငါးကြီးကတိတယ်အဲ့ဒါကိုရှောင်ပြီးတော့ဘလူကောင်လေးရေမျက်နှာပြင်ပေါ်မှာပြန်နေတာလေးကိုခုံပြီးတော့ဖမ်းတယ်ဘလူကောင်လေးကိုပဲရေမျက်နှာပြင်ပေါ်ခုံတက်ပြီးတော့ဟတ်လိုက်တယ်ဟတ်လိုက်တော့နောက်ကလိုက်လာတဲ့သားကခမားကခင်မမိပါဘူးဒီမဲ့သူ့ရဲ့ကောင်းတဲ့အစာဒီနားမှာရှိတယ်အပေါ်ခုံတက်ပြီးတော့ဘလူကောင်လောက်တော့မလုပ်မှတော့ဟောဒီမဲ့တီကောင်ကြီးကတန်းလန်းကြီးဆိုပြီးတော့ငမားကြိတ်ပါတာ तू မသိဘူးလေဖခင်လုတ်တဲ့ငါးကြီးကတော့သိတယ်ဒါငမားကြိတ်ကနေထွက်လာတာဒီတီကောင်ဆိုတဲ့ကောင်ရေထဲမှာဒီလိုမရှိဘူးဆိုတာ तू ကသိတယ်ဟိုကောင်ကအတွေ့အကြုံနုနယ်သေးတော့တီကောင်လေးရေထဲမှာလွန်းတွန်းလွန်းတွန်းလုံးနေတာကိုတကယ်အစာပဲငါအတွက်တန်ဖိုးရှိတဲ့အစာဖခင်ငါးကြီးကလူကြီးဟာခင်မမိပဲနဲ့ဟိုးအပင်ပန်းလိုက်ပြီးတော့ပြန်နေတဲ့အကောင်လိုက်ဖမ်းရမလားလို့အပြစ်တင်ပြီးဟောသူဖမ်းပြမယ်ဆိုပြီးတော့ငမားချိတ်ချိတ်ထားတဲ့တီကောင်ကိုဖမ်းတာသူ့အဖေကဟဲ့မလုံးနဲ့လို့ပြောမလို့ဆိုတာရှိသေးတယ်ပါဇက်မှာငမားချိတ်ကအာကောင်ဆူးသွားပြီ။ဟောငမားချိတ်ကအာကောင်ဆူးသွားပြီ။အဲ့ဒါအပေါ်ကငမားချိတ်ကဆွဲလိုက်တာနဲ့ပါသွားပြီလေသူခင်ဗျာ။အဲ့တော့သင်္ကန်းစာလေးတစ်ခုပေးထားတာလောကမှာလူငယ်တွေကတဲ့လူကြီးတွေဟာမမြင်ပါဘူးခင်မမိတော့ပါဘူးလို့ဒီလိုပဲမြင်ကြတယ်တဲ့လူကြီးတွေကတော့လူငယ်တွေမင်းတို့နှုတ်ပါသေးတယ်လို့မြင်ကြတယ်တဲ့အတွေ့အကြုံမရင်ကျက်ကြသေးဘူးလို့ဒီလိုပဲမြင်တယ်လို့အဲ့တော့ဒီနှစ်ခုဟာဒီလိုဖြစ်နေဒါကြောင့်မို့လို့မြတ်စွာဘုရားကအခုဒီမှာဝိစီနိုင်ငံတော်မှာလည်းပဲဝိစီနိုင်ငံရဲ့လူကြီးလူကောင်းတွေရှိတယ်။အဲ့ဒီလူကြီးလူကောင်းတွေရဲ့ခေါင်းဆောင်ကြီးတွေအသက်အရွယ်ရသွားတဲ့ဝိစီလူမျိုးခေါင်းဆောင်ကြီးတွေရဲ့စကားကိုအလေးစားထားကြတယ်။သူတို့ပြောတာကိုအလေးနဲ့နားထောင်ကြတယ်။သူတို့ကိုလေးစားကြတယ်၊မျက်နှိုးကြတယ်။လူကြီးအရာထားကြတယ်ဆိုသမျှကလပတ်လုံး။ဝိစီနိုင်ငံတော်ကြီးကကြီးပွားနေဦးမှာပဲ။လူကြီးတွေကိုမပိတ်ပြန်ပေးသေးဘူးကလပတ်လုံးဝိစီနိုင်ငံတော်ကြီးဟာကြီးပွားနေဦးမှာပဲလို့ရှန္ဒနာကိုဒီလိုမိန့်ချတာနောက်နံပါတ်5အချက်ကြတော့ပါတော့ဆိုရင
Anana Balu Jale, Wisi Nangama. A mutami Kaisane, but the beetle. Madoma dea lojara de Shidala. Wisi Nanga Lureha, a mutami yane, but the beetle. Evidama, Sinya Yare, a mutami ego, Madoma dea, but the woman locha. Mutami ego, Madoma dea, but the woman locha. Eh, Wisi Nanga no ya. အမျိုးသမီးရဲ့နဲ့ပတ်သက်ပြီးတော့တိခါရှိရှိနေထိုင်ရတယ်ဆိုတာကြားပါတယ်လို့ဆိုတော့အေးဝိဇိနိုင်ငံတော်ကြီးဟာအမျိုးသမီးရဲ့နဲ့ပတ်သက်လာပြီးတော့အမျိုးသမီးတွေကိုအကျဉ်းထားပြီးတော့တလေးတစားဆက်ဆံနေသမျှကာလပတ်လုံးဝိဇိနိုင်ငံတော်ကြီးကကြီးပွားတိုးတက်နေဦးမှာပဲဒီလိုဆိုလို့ဝိဇိနိုင်ငံမှာမိကြီးမင်းသားတွေဟာဘယ်တော့မှ တိုင်းသူပြည်သားတွေရဲ့တာသမီတမီးပြူတွေကိုအတင်းကျခေါ်ဆောင်တင်ပိုက်တာမျိုးမဟုတ်ဘူးတဲ့ဘယ်တော့မှမဟုတ်ဘူးမိကောင်းဖခင်တာသမီးပြည်ပြည်သားသားတောင်းရန်ပြီးတော့မှသာလဲအိမ်ထောင်ပြုတ်ကြတယ်လို့သူတို့ဆိုတယ်စော်ကားတာမျိုးဘယ်သူမှမဟုတ်ဘူးအဲ့ဒါကြောင့်မလို့တိုင်းသူပြည်သားတွေဟာဝစီမင်းကြီးမင်းသားတွေကိုအားလုံးကချစ်ခင်ကြတယ်မတရားတာမဟုတ်ဘူးအာနာအာကိုနဲ့ တိုင်းသူပြည်သားတွေကိုမကြည့်ဆိုဘူးတဲ့တိုင်းသူပြည်သားတွေရဲ့မေတ္တာဟာလက်ဆွေမင်းသားတွေဝိဇိနိုင်ငံမှာလက်ဆွေမင်းသားတွေပေါ်မှာမေတ္တာတက်ရောက်မှုရောက်ကြတယ်တဲ့အဲ့ဒါလို့အမျိုးသမီးရဲ့နဲ့ပတ်သက်လာတဲ့အခါမှာမတော်မတရားမလုပ်ဘူးဆိုသမျှကာလပတ်လုံးဝိဇိနိုင်ငံတော်ကြီးဟာကြီးပွားတိုးတက်နေဦးမှာပဲလူတွေရဲ့စိတ်တွေစိတ်ဓာတ်တွေဟာခိုင်မာနေဦးမှာပဲ အလုံးဟာညီညွတ်ဆိတ်ဆက်နေဦးမှာပဲလို့ရသော်ဖျားကကြီးပွားတုတ်တဲ့ဦးမှာပဲလို့ဒီလိုခေါ်တယ်ဟောနောက်တစ်ခုကြတော့ဘာလို့ဆိုဝိစီနိုင်ငံတော်မှာရှေးယိုးစင်လာကိုယ်ွယ်ကြတဲ့နတ်ကွန်းတွေအများကြီးရှိတယ်အရှေမှာဥဒေနနတ်ကွန်းတို့တောင်ဘက်မှာခေါရမကနတ်ကွန်းတို့အနောက်ဘက်မှာဆိုရင် တတံပနတ်ကွန်းတို့မြောက်ဖက်မှာဆိုရင်ဘဟုပုဒ္ဒရာနတ်ကွန်းတို့ဆိုရယ်နတ်ကွန်းတွေအများကြီးပဲဝိစီနိုင်ငံပတ်ဝန်းကျင်မှာအဲ့ဒါလို့တီထောက်ပြီးတော့နတ်ကွန်းတွေကိုရိုးရာတွေအတွင်းနတ်အပြင်နတ်ဆိုတာလို့ရိုးရာတွေပူဇော်လာတဲ့အလေးအထားတွေရှိကြတယ်အဲ့ဒီရိုးရာပူဇော်တဲ့အရိုးရာတိုင်းပူဇော်လေးရှိကြတဲ့နတ်ကွန်းတွေနဲ့ပတ်သက်လာတဲ့အခါကျတော့ အနန္ဒဘလူကြားဘူးတယ်လေဝိစီနိုင်ငံတော်ကြီးဟာရိုးရာနတ်တွေကိုခရိုင်းရှေယိုမိပါတွေအစင်လာပူဇော်ပတ်တာနေကြဘူးပူဇော်တယ်လို့ကြားသလားလို့ဆိုမှန်ပါပူဇော်နေမရပူဇော်ကြတယ်လို့ကြားပါတယ်ဆိုအေးရိုးရာနတ်တွေကိုမစော်ကားပဲနဲ့ပူဇော်သည်မြရိုးရာတိုင်းပူဇော်နေသည်မြကာလပတ်လုံးဝိစီနိုင်ငံတော်ကြီးဟာ ကြည့်ပွားတုတ်တဲ့အုံမှာပဲဘာဖြစ်လို့တော့ဆိုတော့ကြည့်နေနတ်ဆိုတာကိုမမြင်ရပေမဲ့လို့ကိုကစော်ကားလို့ရှိရင်တော့သူ့မေတ္တာကိုရမှာမဟုတ်ဘူးလေဒါအထုံးစားပူဇော်နေကြကိုမပူဇော်ပဲနဲ့သူတို့ကိုစော်ကားမော်ကလုံးမယ်ဆိုလို့ရှိရင်သူတို့ကဆောင်းရှောက်မှာမဟုတ်ဘူးမဆောင်းရှောက်တဲ့အပြင်မှာဒုက္ခရောက်အောင်၆တွန်းတာမျိုးတွေထိအောင်ဖြစ်လာနိုင်တယ်ပေါ့လူလိုမှနတ်လိုတယ်ဆိုတာလို့ လူကနေပြီးတော့မေတ္တာထားမှာနတ်ကလည်းပြန်ပြီးတော့မေတ္တာထားမှာပေါ့အဲ့ဒါလို့လောကမှာကိုမမြင်ရတဲ့ကိုမမြင်ရတာနဲ့မရှိဘူးလို့ပြောလို့မရဘူးကိုမမြင်ရဘဲနဲ့ရှိနေတာတွေလောကမှာအများကြီးရှိတယ်ပေါ့ကိုနဲ့ကိုပတ်ဝန်းကျင်ဆိုတာဟာကိုကလေးလေးစားစားဆက်ဆံပြီးဆိုရင်သူတို့ကလည်းပြန်ပြီးတော့လေးလေးစားစားဆက်ဆံလာတယ်လို့ဒီလိုဆိုတယ်ပေါ့နော်ဒါကြောင့်မို့ရှေးအောင်ဝိစီမင်းသားမင်းနေ ပူဇော်ပတ်တာတယ်တရားနဲ့ညီညွတ်တဲ့ပလီနတ်စာတွေပေးတယ်အဲ့ဒါလို့ပေးနေတဲ့မြန်ကာလပတ်လုံးဝိစီနိုင်ငံတော်ကြီးကကြီးပွားတိုးတက်နေဦးမှာပဲဘယ်တော့မှဆွဲဦးမှာမဟုတ်ဘူးရသော်ပြားဒီလိုဟောတာဟောနောက်နောက်ဆုံးကြတော့ဝိစီနိုင်ငံတော်ကြီးမှာထူးခြားချက်ကဘာတစ်ခုရှိတယ်ဆိုရင် သူတော်စင်သူတော်မြတ်တွေဝိစီနိုင်ငံတော်ကိုရောက်ရှိလာမယ်ဆိုရင်အလေးပေးကြတယ်။ယဟန်တန်ဃာတွေသူတော်စင်တွေယဟန်နာပုဂ္ဂိုလ်တွေ
John Lavi, so you will see Nanganojiga. A lebe, San Shaute. Drog only Dorema, Lejare, Surekama, a Dorema. Tang on Danga Dres and Eum, a big capu, big cat de Mosori, Maduavu, Dori, Bime, Betavido, Drog only Sichana on Tar. Malade, Drog only Lavo, Picore, Lavida, Drog only Sichana on Tar. Sound shout a gang where he beat her. Oh, who's he nanga no you? The gay go, Duros in the Durom Yadi. The Yadama hobby or beer, sound shout nine it. Soma oara be nine it. Took Yadi Duro Gauni to Yanda Bogore dosra. Who's he nanga no you? Yaw yaw beer lad. Who's he nanga yaw lad at Bogore ale, Pio Muija? Yawure Bogore ale, who's he nanga no ye? Chinyo Liza Mugu, Jayare Kama, Wizzy Nangano Yu, Sewin Zavido, Lajat. Edelu Wizzy Nangano Ye, Anima, Jana Buguriha, Yoshi Bido, Drogoni, Nitaino, Pavilese, Drogoni, John Bubido, Nadiga Leve, Wizzy Nangano Yu, Labi Sancho Chatapo. Drozin Durom Yadine, do Nagon Nam Yadisura, Balada Depo, no? Daga, Emidama, Tusane, D. Drejoma. Pionuro, Yonima, Yom, good dream of Hoy in Dudia, Yesia, Mamia, and Mayo Muru. Dino Solicita. For you don't go to the coup, Yobia, Messoy. So kind of human, Nea the coup. Eddie Nea the coup, ha. Yanni Jane Dwalusin, but the web ship is Jadain Tar. No. Eddie Nea, yeah. Jadain Tare, Dware Kama, Shaula de Bogur and Bogurang. Eri Niago Chiloshi, say Shun Lam Moody, Mipchichao. Though that does not the Yang Watwa, the Lu, say to him, I can't say I'm Muji to Mushi. Daga, the Ditara de Boguria, Nia de Kune Badela Lu, go Yau Dware Nia de Kuya, say to him, I can't say I'm Muji, she tattepo, no? A man de Mamani, when a Jimmy's way, say a can't say Muji, she. Mure, if you see. The two in Win Chang when they were like their karma. In Win Chang when ye are leve, Gia, ye are the muji bay. Say Tema, Shunlanta Jazzy Amishu, Nijin's Yamagambu, Sura Murile, Sango Mure, Madame Shida, Webo. Eram Yulu, Sagaima, John Duiniade, Eri Niago, now Banjaro, Poribin Saibido, go away like their karma. Or even Saitago, John Jubido, Nagon Namiadi, Yaula Lune, Tude, Yasiara, Mianamo. Or even Saitin, now by my pair chain daughter, Jadetaram Shido. Jadetaram Bashido Rebjin, Erini Alia, Tayala, the Lu Saitema Kansala, Luya Saitema Pita, Biobiara, no. Tayaji knew any Alidiku Pitla. Ero Dilunia Muria. Magonso Wadi, Sinibi, Solushi, Satema, Ninusia, Muri, Kansaya. Ponido goes at the Kunega, Tongoya goes at the Kunega, Malaysia Nanga Yaldara, Dharma Sala, Lusure, Yakwe. Eri Dharma Sala, Sure, Yakwema, Enamak Kunasenanga, Ya Deco goes of you. Adidakaria, like boat. Anyone Deco, Engaro, Eni, Engome. Time and Lumineu, but when you ain't near the Teddy Chiba Kono. Even the Monday, I like only. Though ain't you chill like that, but do my manito. Shout to a light under the vine, Eddie ain't you chibio. D ain't you? Dillo chow chow kaka jeep, shenida, Babylo Valley. The say chow there goes how Jimmyala, look, say him at the loopsit. No. Goes how Jinna do what a look, say him at the loopsibido. But ye divide you. Apoya and the one at Edima, ya eight. Papsha days or Pamarom of Chipu, ain't it young? Pamar of Chipu, the Kamalemia of Food and Nia, so Edima, Abbey. Manager or Tulu Chaja Papsha lay, Lucilusi. Dry letter with Yanaba did. They be Piantrella de Cajaro. I dry letter gaga. Pudine faded the camu. Eddie de Gaga, leave a dive in it, drink and then ye be the Gaga Chong and it jab. A tere got thought cut beat up shit on. Edda wrote to Rusan Andrea. Thought shall be the point you are.
ကိုယ်ကိုယ်တိုင်လည်းဘူဒီကိုနှိပ်ခဲ့တာမဟုတ်ဘူးပြင်မဲ့ထွက်လိုက်တာထွက်ပြီးကရှိသေးတယ်တခါကတယောက်ယောက်ကဆွဲပိတ်တယ်လို့ပိတ်လိုက်တာပိတ်ပြီးတော့အထဲထဲမှာချက်ကြသွားတယ်အဲ့ဒါနဲ့မသင်္ကန်းလို့အာယောဇွန်စားတဲ့အခါအဲ့ဒီအိမ်ကပြင်းတော့အိမ်ကိုသွားတော့အဲ့ဒီဒီအိမ်ကြီးကညာကတဲတဲ့အိမ်ကြီးကခိုးဆောင်ကြီးလာလို့ဆိုဟုတ်တယ်တဲ့အဲ့ကြတော့အိမ်ရှင်ယောက်ျား
When he had a babylon, yam, meaty pay time to a meep when. Telephone, yam, yijim, yede, telephone, atane, giant jare, doja, mapwemen, television, ya, puenyin, puen lade, meep when tie, and a bachin, pay dore. Edelu, Ludianga, lonely the ludi, Nieniero, ancient yamaniero, the chap young dore, eh? Aganu pony de line, or any ghost hauma. Tarlight have. အဲ့တော့ဘုန်းကြီးတို့တညနေခဲ့ဘူးတဲ့ပေါ့အဲ့တော့အဲ့လိုဖြစ်တာเนาะအဲ့တော့နေရဌာနဆိုတာဒီလိုပဲဖြစ်တတ်တယ်အေးဒါကြောင့်မို့နေရဌာနနဲ့ပတ်သက်ပြီးတော့ထူးခြားမှုသူတော်ကောင်းတွေလာပြီဆိုတဲ့အခါမှာစိတ်ချနှူးဖွယ်ရတွေကအလိုလိုဖြစ်လာတတ်တယ်ပေါ့ဘုန်းကြီးတွေလာလို့ရှိရင်တော့အဲ့ဒီအိမ်ကတစ်စီမချောက်ဘူးတဲ့ဂျန်နဲ့ပုဂ္ဂိုလ်တွေသွားနေရင်တော့ညာအဲ့လိုမရဘူးလို့
ตามมาเอ๊ะเดียวตั้วเตยโหลก็တော့ญาเอ๊ะยังไม่ทินเนี่ยตูกลิราเนี่ยทุกข์ยอกเอ๊ะลูกเอ๊ะลูกหาโกกูรีจုံเก๋ปูเลยปอเนาะอะกูแลวิสิณางานเนาะยี้โหช้าชิลาจาเดตรอเซนตรอกาวนี่ฉัญญันตาตาเนี่ยอ๋อตรอสีมัญญะเดตะยาเนี่ยหนีเดอสอนชอกดิไปทาเด มลาธีเดไม่ยောက်ลาธีเดปกโกรีหยောက်ลาบุหยောက်ลาวีตาริปกโกรีเปี่ยวๆมุ้มๆณีบุสุบิ่ดสีมันส่งแยกไปจ้ะเอ้อเจ้ามุวิสิณางานတော်ကြီးကนําเมจี้เดบ่อานันนากณิเขหาแล้วเววิสิณางานတော်ကြီးมามลาธีเดตุรสินณีลาบิลาวีตาตุรสินณีเปี่ยวมุ้ยอ๋อส่งชอกเดสุราจ้าดล่ะลุสอจ้าบาเดเผียเอวิสิณางานတော်ကြီးมา ဒီအချက်ကိုတလေးတစားဆောင်ရွက်နေတဲ့မြန်ကလပ်ပါလို့ဝိဇ္ဇီနိုင်ငံတော်ကြီးကိုဘယ်သူမှမဖြတ်စီးနိုင်ပါဘူးကြီးပွားတိုးတက်နေဦးမှာပါပဲလို့အားလုံးခုနှစ်ချက်မြတ်စွာဘုရားကရှန်နန္ဒာနဲ့ပြောတာပြောလိုက်တော့ဘုဒ္ဓကာရအမတ်ကြီးကနားဆိုင်ပြီးထောင်းနေတာလေနားထောင်နေတာသူ့ကိုတော့မြတ်စွာဘုရားတိုက်ရိုက်မပြောသူလာဆောင်သန်းတာလေဖရာဘာပြောလဲဆိုတာသိချင်တာ အဲ့တော့မြတ်စွာဘုရားကဝိသီနိုင်ငံတော်ကြီးကိုမင်းတို့တိုက်လို့မရပါဘူးဆိုတဲ့ပုံစံမျိုးပြောတာပဲเนาะအဲ့တော့သူကလူပါဆိုတော့သူကအကင်းပါတဲ့လူနားလေသွားတယ်အဲ့ဒီကြတော့မှခုနှစ်ချက်တိအောင်ပြောပြီးတော့မြတ်စွာဘုရားကဝတ္တကာရပုံနာပဲလှဲ့ပြီးတော့ဝတ္တကာရအမတ်ကြီးဝိသီမင်းနေရာဟောဒီအပရိဟာနိယတရား 9 ပါးကို ထိမ့်သိမ်းစောင့်ရှောက်နေတဲ့မြန်ကလပ်ပတ်လုံးဒီအပရိဟာနိယတရားတွေပေါ်မှာသူတို့ကျင့်သုံးနေတဲ့မြန်ကလပ်ပတ်လုံးအပရိဟာနိယတရားတွေကဝိသီနိုင်ငံတော်ကြီးမှာရှင်းတန်းနေတဲ့မြန်ကလပ်ပတ်လုံးဝိသီနိုင်ငံတော်ကြီးကိုဝိသီနိုင်ငံတော်ကြီးကကြီးပွားနေဦးမှာပါပဲလို့အဲ့ဒီကြတော့မှဝတ္တကာရပဲကိုလှည့်ပြီးမြတ်စွာဘုရားပြောလိုက်တာပြောလိုက်တော့ဝတ္တကာရအမတ်ချုပ်ကြီးကဘာပြောတော့ အရှင်ဘုရားတဲ့ခုနှစ်ချက်လုံးမပြောပါနဲ့တစ်ချက်နဲ့တည်းပဲကြီးပွားနိုင်ပါတယ်တဲ့သူတို့နော်အမြဲတမ်းတိုင်မင်းညှိနှိုင်းပြီးတွေးဆုံနေတာဒီတစ်ခုတည်းနဲ့ပဲကြီးပွားနိုင်ပါတယ်ဒီခုနှစ်ချက်တည်းကတစ်ချက်နဲ့တည်းပဲကြီးပွားနိုင်ပါခုနှစ်ချက်လုံးဆိုတော့ဘယ်ပြောွယ်ကောင်းမလို့ဘုရားတဲ့ဝိသီနိုင်ငံတော်ကြီးကြီးပွားမဲ့ဆိုတာသိကြပါတယ်အဲ့တော့အဇန္တသမင်းကြီးကဝိသီနိုင်ငံကို စစ်တိုက်တဲ့နီးနဲ့ကျူးကျော်လို့တော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဝိဇ္ဇီနိုင်ငံတွေကိုဖြားယောင်းသွေးဆောင်ခြင်းဝိဇ္ဇီနိုင်ငံသားတွေဝိဇ္ဇီနိုင်ငံတော်တွေစိတ်ဝမ်းကွဲသွားအောင်ဝိဇ္ဇီမင်းတွေအချင်းချင်းစိတ်ဝမ်းကွဲအောင်လုပ်တဲ့နီးကလွဲလို့တခြားနီးနဲ့ဝိဇ္ဇီနိုင်ငံကြီးကိုကျူးကျော်လို့မရနိုင်ဘူးဆိုတာသူဆုံးဖြတ်သွား
အဲ့ဒီနီးကမြတ်စွာဘုရားပြောလိုက်တဲ့စကားပေါ်မှာ तू ကောက်ချက်ချတယ်လေမြတ်စွာဘုရားကဒီလိုညင်ညွတ်နေသည်မမင်းဘယ်တော့မှဝိသီနိုင်ငံတော်ကြီးကပြိုကွဲမှာမဟုတ်ဘူးစစ်တိုက်လို့နိုင်မှာမဟုတ်ဘူးလို့ဆိုတဲ့စကားကိုမြတ်စွာဘုရားတွယ်ခွက်ပြီးပြောလိုက်တာပဲတွယ်ခွက်ပြောလိုက်တဲ့အခါ तू ကနီးရသွားတယ်ရန်သူအောင်မှုရာအတွက်နီးလန်းတွေက၄မျိုးရှိတာအဲ့ဒါကိုဥပယလို့ခေါ်တယ်နီလန်လေးတွေနဲ့ရှေ့ကလုံးလေးရှိတယ်တခုကဓနဥပေငွေကြေးဓနပေးပြီးတော့စီယုံပြီးတိမ့်သွင်းတဲ့နီးရတခုထောင်ကူတွေပေးပြီးတော့စီရင်တိမ့်သွင်းတာเนาะပစ္စည်းတွေပေးတဖြည်းဖြည်းစီးပွားရေးနဲ့လက်ဝကြီးအုပ်လာတဲ့ဟာမျိုးဓနဥပေလို့ခေါ်တယ်ဒါလည်းတတိထားเสียရပဲเนาะတတိထားเสียရပဲဓနဥပေနောက်တခုကတော့ဒန္တဥပေပြစ်ဒဏ်တွေခတ်ပြီးတော့ညှဉ်းပန်းနှိပ်စက်တဲ့နီးနဲ့လောက်တယ်။နောက်တနည်းကတော့ငြိမ်းချမ်းရေးစကားဆိုတဲ့တာမဥပေ။နောက်တနည်းကတော့ဘာလို့ဆိုရင်ဗေဒဥပေအချင်းချင်းစိတ်ဝမ်းကွဲသွားအောင်ဝင်ရောက်ပြီးတော့လှုပ်တာ။ Unity ကိုပျက်စီးသွားအောင်လှုပ်တာပေါ့။သွေးကွဲအောင်ဝင်ပြီးတော့သွေးခွဲတာ။ဗြိတိရှားကမြန်မာနိုင်ငံကိုဝင်ရောက်ပြီးတိမ့်ပိုက်တဲ့အချိန်တို့အိန္ဒိယနိုင်ငံကိုတိမ့်ပိုက်တဲ့အချိန်တို့အဲ့ဒီစနစ်နဲ့သွားတာနိုင်ငံအသေးလေးတွေဒေသအသေးလေးတွေကိုမင်းတွေကအမျိုးမျိုးရှိတာကိုအဲ့ဒီမှာဒေသဆိုင်ရာမင်းလေးတွေဒီမင်းနဲ့ပေါင်းပြီးဟိုမင်းမင်းနဲ့မတက်အောင်လုပ်တယ်ရံဖြစ်အောင်လုပ်တယ်အားနေပြီဆိုတဲ့အခါကျတော့နှစ်ဦးလုံးတိမ့်လိုက်တယ်ဘေထဥပယ်လို့ခေါ်တယ်ဟောအကြီးကျယ်စစ်တိုက်နေရတာမဟုတ်ဘူးသွေးကွဲအောင်လုပ်ပြီးတော့ဝင်တဲ့နီးတွေပေါ့အဲ့ဒါကိုဗေဒဥပယ်လို့ခေါ်တယ်အဲ့တော့ဝိသံကရာကြီးကသဘောပေါက်သွားတယ်သူကဗေဒဥပယ်နီးနဲ့ပဲဖြစ်စီဝိသီနိုင်ငံသူနိုင်ငံသားတွေကိုဖြားယောင်းသွေးဆောင်ပြီးတော့စီယုံနဲ့နီးနဲ့ဖြစ်စီဒီနီးနှစ်နီးကလွဲပြီးတော့ကျူးကျော်တိုက်ခိုက်ခြေမုံနဲ့စစ်မျိုးနဲ့ရတော့ဝိသီနိုင်ငံတော်ကြီးကိုနိုင်အောင်တိုက်နိုင်မှာမဟုတ်ဘူးဆိုတာသူဆုံးဖြတ်သွားအဲ့တော့ဒီနီးရအောင်မြတ်စွာဘုရားကဘာလို့ပြောလိုက်တာလဲရှောင်လွဲလို့မရဘူးလေမြတ်စွာဘုရားကဘာလို့ပြောလိုက်တာတုံးလို့ဆိုတော့ဒီဘုရားဆိုတာသရဝရရဲ့အကျိုးစီးပွားကိုလိုလားတာမဟုတ်လားအကယ်၍အစတသက်ကနေပြီးတော့မြတ်စွာဘုရားကဝိသီနိုင်ငံတော်ကြီးကိုကျူးကျော်လို့မရဘူးသူတို့ညီညွတ်နေသည်များကလည်းပတ်လုံးကျူးကျော်တိုက်ခိုက်တဲ့စစ်ပွဲဟာမနိုင်နိုင်ဘူးလို့ဒီလိုပြောပေမဲ့လို့ဒီအကယ်၍သာအစာတသက်ကဝင်ရောက်ပြီးတိုက်ခိုက်ချေမုန်းမယ်ဆိုရင်နှစ်ဖက်စစ်ပွဲကြီးကအကြီးကျယ်ဖြစ်ပြီးတော့မကရအလူတွေလည်းတေးမှာပဲဝိသီနိုင်ငံအလူတွေလည်းတေးကြမှာပဲစစ်ပွဲကြီးဖြစ်ပြီဆိုရင်ဘယ်သူမှတတ်တာမဟုတ်ဘူးလေအဲ့ဒီစစ်ပွဲကြီးရှောင်လွဲစေဖို့အတွက်မြတ်စွာဘုရားကဒီနည်းကိုပြောလိုက်တာမင်းတို့ဝိသီနိုင်ငံကိုစစ်တိုက်ခြင်းအချင်းချင်းကွဲအောင်လုံးမသာအောင်နိုင်မယ်လို့ပြောတာနော်ဝိသီနိုင်ငံသားတွေညီညွတ်နေသည်မြဘလုံးမကျူးကျော်လို့ရမှာမဟုတ်ဘူးဝိသီနိုင်ငံတွေညီဝိသီနိုင်ငံသားတွေညီညွတ်နေသည်မြကလည်းပါလို့ကျူးကျော်စစ်နေမအောင်မြင်နိုင်ဘူးလို့ဆိုတဲ့အတိပယ်မျိုးတက်ရောက်တဲ့စကားကိုပြောတာဟာမြတ်စွာဘုရားအနေနဲ့အစတသက်ကတော့တနေ့တစ်ချိန်ကျရင်ကျူးကျော်မှတေးချတယ်ဆုံးဖြတ်ချက်ချထားပြီးသားသူ့ကိုတားလို့မရဘူး तू ကကျူးကျော်တိုက်ခိုက်ပြီးတော့ဝိစီကိုချိန်မုံးမှတေးချနေတယ် तू ကအင်အားကြီးတဲ့နိုင်ငံကြီးတစ်ခုဖြစ်တာဟိုဝိစီကတိုင်းနေတတိုင်းနေမယ်ဒီအစတသမင်းကအင်္ဂါတိုင်းနဲ့မကရာတိုင်းဆိုနိုင်ငံကြီးကပိုကြီးတယ်ပေါ့နိုင်ငံကြီးကပိုကြီးတော့ငွေကြေးဌာနလည်းပိုတက်နိုင်တယ်နော်စေအားလည်းပိုကြီးမာတယ်။ဝင်ရောက်ကျူးကျော်တိုက်ခိုက်လို့ရှိရင်နှစ်ဦးစလုံးဟာတေးကျပြစီမယ်။အတော့ကမင်းကြီးကာလင်ကစစ်ပွဲဆင်နွှဲတဲ့အခါလူနှစ်သိန်းသေးတယ်။ဟောအဲ့ဒီခက်ကနော်လူနှစ်သိန်းသေးတယ်။အဲ့ဒီနောက်ကာလင်ကစစ်ပွဲကြီးကိုဆင်နွှဲပြီးအတော့ကမင်းကြီးဟာစစ်မတိုက်တော့ဘူး။သူ့ကိုဓမ္မတော့ကတရားနဲ့ပဲအောင်တဲ့ဓမ္မဝိစရာတရားနဲ့ပဲအောင်တဲ့ဤစနစ်ကိုသုံးတော့မယ်စစ်နဲ့အနိုင်ယူတာမလုပ်တော့ဘူးဆိုပြီးတံဝေကရသွားတယ်လူနှစ်သိန်းအသက်ပြတ်ခံရတယ်လေသွေးချောင်းစီးသွားတာအခုလည်းပဲအကယ်၍သာဝိသီနိုင်ငံကြီးကိုကျူးကျော်တိုက်ခိုက်မယ်ဆိုလို့ရှိရင်
ဝိစီတွေလည်းမသက်သာဘူးအစတသမင်းလည်းမသက်သာဘူးနှုတ်နဝဒုက္ခရောက်ကြမှာပေါ့နော်အဲ့ဒါကိုမြတ်စွာဘုရားရှောင်လွဲစေလို့တဲ့မဟာကရုဏာနဲ့အခုဝိစီတွေညင်ညွတ်နေသည်များကာလပတ်လုံးကျူးကျော်တဲ့စစ်ပွဲနဲ့မအောင်နိုင်ဘူးလို့ဒီလိုပြောတာနော်ပြောလိုက်တဲ့အခါကျတော့ဝတ္တကာရကနားလဲသွားတယ်အဲ့ဒီနားလဲသွားသည့်အတွက်ကြောင့်ဘယ်လိုအကျိုးရှိတုံးလို့မေးရမယ်ဆိုရင်ဆိုပါစို့ဆရာဝန်တယောက်ဟာလူနာတယောက်ကိုကုလို့မရတော့ဘူးဒီယောဂကုမရဘူးဆိုရင်မလုပ်တတ်တာတဲ့ဆေးတော့လုပ်ပြရမှာဟုတ်ကဲ့ကင်ဆာယောဂါတို့လို incurable ဖြစ်နေပြီဆိုလို့ရှိရင်ဘာလို့อ่ะတတတဲ့ဆေးပဲလုပ်ပြရ။မြတ်စွာဘုရားကလည်းထို့တူပဲအဇာတတရဲ့ကျူးကျော်တဲ့စစ်ပွဲကြီးကရှောင်လွဲလို့မရနိုင်တော့ဘူး။အကယ်၍ကျူးကျော်လို့ရှိရင်နှုတ်နှောဒုက္ခရောက်ကြမယ်။အများကြီးသိကျပျက်စီးကြမယ်ဆိုတာအဲ့ဒါကိုရှောင်လွဲဖို့အရာအတွက်မြတ်စွာဘုရားကဘာလုပ်တုံးဆိုရင်ဒီလိုလုပ်လို့မရဘူးဆိုတဲ့နည်းကိုပြောပြီးတော့တဖြည်းဖြည်းဝိစီတွေကိုသွေးကွဲအောင်လုပ်ပြီးမှသာလင်ဝိစီနိုင်ငံတော်ကြီးကိုအနိုင်ယူနိုင်တယ်လို့ဆိုတဲ့နည်းဟာမြတ်စွာဘုရားစကားအရသူနားလည်သွားတာလေအဲ့ဒီလိုနားလည်သွားခြင်းအပြင်ဝိစီနိုင်ငံတော်ကြီးကမြတ်စွာဘုရားရှိနေတဲ့အချိန်မှာမပျက်စီးဘူးအင်တာမကြီးပွားတိုးတက်တဲ့ဝိစီနိုင်ငံကြီးဟာမြတ်စွာဘုရားပြိဋိဘံစံပြီးမှအစတတရဲ့ကျူးကျော်စစ်ပွဲကနိုင်သွားတာဖျားရှိနေတဲ့အချိန်မှာဝိဇ္ဇီနိုင်ငံတော်ကြီးကမပြည့်စည်သေးဘူးပေါ့။မြတ်စွာဘုရားကလည်းတက်တော့88ဆိုတော့နော်။နောက်2နှစ်လောက်ပဲရှိတော့တာကို။အဲ့တော့ဝိဇ္ဇီနိုင်ငံတော်ကြီးက2နှစ်3နှစ်အေးချမ်းချမ်းနဲ့သူတို့ဟာရှင်သန်ခွင့်ရသွားတယ်။မြတ်စွာဘုရားဒီအပရိဟဏိယတရားတွေကိုဟောထားသည့်အတွက်ကြောင့်ဖြည့်ရှင်လို့မရတဲ့ပြဿနာဆိုလို့ရှိရင်တတခွင့်ရတဲ့ဤစနစ်ကိုပေးတာဒါမှန်ကန်တယ်လို့ပြောအောင်ဖြေလို့မရဘူးဆိုရင်တတတဲ့ဤစနစ်ကိုညွန်ပြအဲ့တော့မြတ်စွာဘုရားကိုယ်တိုင်ပါဝင်ပတ်သက်တဲ့သဘောမျိုးပြောတာမဟုတ်ဘဲနဲ့ဝိစီနိုင်ငံတော်ကြီးညင်ညွတ်နေသည်များကျူးကျော်တိုက်ပွဲကျူးကျော်စစ်ပွဲဆင်နွှဲပြီးတော့ခြေမုံလို့မရဘူးလို့ပြောသည့်အတွက်ကြောင့်ဝိစီနိုင်ငံတော်တွေကစစ်ဘေးကနေပြီးတော့အစာတတရောဝိစီဘရင်တွေရောဒီနှုတ်နဝဟာ3နှစ်လောက်တော့စစ်ပွဲကရှောင်ရှားပြီးတော့သွားနိုင်တယ်ပေါ့အဲ့ဒီနောက်တော့ဝတ္တကာရကိုယ်တိုင်ပဲဝိစီနိုင်ငံတော်ကြီးကိုဝင်ရောက်ပြီးတော့ဖြုတ်ခွဲတော့တာပဲသူကလီဆယ်ပြီးတော့ဖြုတ်ခွဲတာဝိစီနိုင်ငံတော်ကြီးကိုတိုက်မယ်လို့အစတတကလူသီးထင်ရှားပြောတဲ့အခါမှာဝတ္တကာရကကန့်ကွက်တယ်ပေါ့ရှင်မင်းကြီးမတိုက်သင့်ဘူးဝိစီနိုင်ငံတော်ကြီးကအမတန်မှအကောင်းနဲ့အဲ့လိုတွတ်တော်ထဲမှာကန့်ွက်ရမလားလို့ဆိုပြီးတော့ဝတ္တကာရာကြီးကိုမောင်းထုတ်တယ်ပေါ့ပြည့်ရစင်တာပြည့်ရစင်တာဝတ္တကာရာကြီးကိုနှင်ထုတ်လိုက်တာနှင်ထုတ်လိုက်ပြီးတော့သူကပဲရောက်သွားတော့ဆိုအဲ့ဒီဝိစီနိုင်ငံတော်ရောက်သွားတယ်တကယ်ကိုအမတ်ချုပ်ကြီးနော်ဝန်ကြီးချုပ်ကကန့်ွက်တယ်ကန့်ွက်တယ်ဆိုတာကိုဝိစီနိုင်ငံကလူတွေအကုန်သိတယ်သူတို့နိုင်ငံကိုဇာတသားကစစ်တိုက်မယ်ဆိုတာကိုသူကကန့်ွက်လို့စင်မလို့ဖြစ်တာလို့ဆိုသူကန့်ွက်လို့သူ့ကိုနှင်ထုတ်တယ်ဆိုပြီးတော့အဲ့ဒီပုံစံချိုးထားပြီးတော့အယုံသွင်းတာပေါ့လေဝိစီနိုင်ငံလည်းရောက်သွားရောသူ့ကိုဆရာတင်ညတယ်ပေါ့သူ့စီမှာပညာတင်ညတယ်မင်းကြီးမင်းသားတွေသူကလည်းပညာဓာတ်တယ်တန်ရေးပြည်အမတမလိမ္မာပန်းတတ်တော့ဟန်ဆောင်ပန်းဆောင်ကောင်းပြီးတော့ပညာတင်ကြပြီးနောက်ပိုင်းကျတော့တယောက်နဲ့တယောက်မတက်အောင်သူကဝိတ္တကာရခြေထိုးတယ်ဆိုတာကြောက်ကြတယ်မဟုတ်လားဝိတ္တကာရကခုံးတိုက်တာဘလို့ခုံးတိုက်တုံးဆိုရင် तू ဟာရှင်းရှင်းလေးပဲ तू ခုံးတိုက်တာမင်းသားတွေပညာသင်ပြီးတော့ပြန်လာတဲ့အခါတို့သူ့အပေါ်မှာယုံကြည်စိတ်ချလာတဲ့အခါမှာဘာပြောတော့မေးတယ်မင်းသမင်းစားပြီးပြီလားတူတူလေးမေးတာသမင်းစားပြီးပြီလားစားပြီးပြီဘိုင်းနဲ့စားတာလဲဘလို့ပြောပြီးတော့လွှတ်လိုက်တယ်ဟိုတယောက်ထသွားတော့ဘေးတယောက်ကမြင်တယ်မင်းကိုဆရာကြီးကဘာပြောလဲဘာမှဟုတ်ပါဘူးကွာငါထမင်းစားပြီလားမေးတာဆိုဟာဒီကောင်မဟုတ်ဘူးတူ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 နဲ့တခုတော့ဖြစ်လိမ့်မယ်ဘေးကလူကတန်တရားဖြစ်လာအောင်လုပ်တာနော်တန်တရားဖြစ်လာအောင်လုပ်တာစပြီတန်တရားဖြစ်လာပြီဒီကောင်အမှန်မပြောဘူးနောက်တယောက်ကျတော့တဖြည်းဖြည်းနဲ့အဲ့ဒါလိုတဦးနဲ့တဦးတန်တရားဝင်လာအောင်လုပ်ပြီးတော့မင်းဒုက္ခရောက်နေတယ်ဆိုပါလားဘယ်သူကပြောတာလဲ
ကိုလေးဆွေမင်းကငါ့ကိုပြောတယ်မင်းဒုက္ခရောက်နေဟာဒီကောင်ငါမဟုတ်တာတွေပြောနေပါလားဆိုဟောစိတ်ဝမ်းနေကွဲလာနောက်တယောက်ကြတော့ဒီကမင်းကမဟုတ်တာတွေဘာတွေလုပ်တယ်လို့ကိုလူတယောက်ကငါပြောပါလားဆိုတယောက်နဲ့တယောက်မတက်အောင်အဲ့ဒီလိုဂုံးတိုက်တဲ့စကားတွေသူလို့သူလို့ထင်းလောက်အောင်ဝင်ပြီးတော့တတ်ရှူတာတွေလုပ်လာတဲ့အခါကျတော့ဝိစီနိုင်ငံတော်ကြီးကပြုတ်ကွဲသွားတာလူတွေကတယောက်နဲ့တယောက်မတက်
ဆိတ်ဝမ်းကွက်ပြမှုဖြစ်လာတဲ့အခါမှာနောက်ဆုံးကြတော့စစ်တိုက်ဖို့ဇာတသမင်းကကြွကြွစစ်တိုက်ပွဲဆင်နွှဲဖို့ဇာတသမင်းရဲ့စစ်တပ်ကြီးခြေတက်လာတယ်ဆိုတဲ့အခါကြတော့စီဝေးခေါ်တဲ့မောင်ကြီးတီးလည်းဘယ်သူမှမသွားကြတော့မသွားကြတော့တယောက်တစ်ပေါက်တည်းအကုန်ဖြစ်ပြီးတော့နောက်ဆုံးမှာဝိဇိနိုင်ငံတော်ကြီးဟာပြိုကွဲပြီးတော့သွားတယ်အဲ့ဒီနေနဲ့ဖရာပရိနိဗ္ဗာန်စံပြီးတော့မှ
ုံးပဲအဲ့ဒါဟာမြတ်စွာဘုရားတခင်ကိုရောမြတ်ရဲ့လောကသားတို့အတွက်ဆောင်ရွက်လောက်ကင်ပေးမှုပဲဖြစ်တယ်ပေါ့လုံးဝစစ်ပွဲကြီးတွေရုပ်သိမ်းသွားအောင်မတတ်နိုင်တော့လဲပဲဒါကဖရာဘက်ကဘယ်လိုပဲလုပ်လို့နားထောင်တဲ့ပုဂ္ဂိုလ်ကနားထောင်မှဖြစ်တာကိုနော်မြတ်စွာဘုရားအနေနဲ့ကတော့စစ်ပွဲတွေငြိမ်းချအောင်ဆောင်ရွက်တော့လဲပဲမလိုက်နာတဲ့ပုဂ္ဂိုလ်တွေဘက်ကလိုက်နာမှာမဟုတ်သည့်အတွက်ကြောင့်စစ်ပွဲတွေကိုရှောင်ရှားအောင်မလုပ်နိုင်ဘူးသို့တော်လည်းတတရာတတချောင်းမြတ်စွာဘုရားသခင်ကိုရောမြတ်ကအကြီးအကျယ်တိုက်ခိုက်တဲ့စစ်ပွဲကြီးကိုရှောင်ရှားစေပြီးသုံးနှစ်တာမြတ်ဝိစီနိုင်ငံတော်ကြီးရှင်သန်ခွင့်ရအောင်ဆောင်ရွက်တော်မူခဲ့တာဖြစ်တယ်လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်ဟာအင်မတန်မှဟိုအံ့ဩဝေရာကောင်းတယ်ဆိုတာကိုမှတ်သားနိုင်ယူကြပြီးမြတ်ဗုဒ္ဓကိုကြီးညိုလေးစားကြတဲ့ဘုရားဘာသာဝင်သူတော်စင်တို့အနေနဲ့မိမိတို့ကိုယ်တိုင်ဟာလည်းပဲမြတ်စွာဘုရားသခင်ရဲ့ကြိုးပမ်းအထောက်ချက်တွေသိရှိနားလည်ပြီးတော့ဘုရားရဲ့ခုံကိုအာယုံပြုကကြည်နူးဝမ်းသာတဲ့ပီတိစိတ်တွေဖြစ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာပြေရန်กว่าချမ်းသာကြပါစေတတဝါများစွာပြေရန်กว่าချမ်းသာကြပါစေမေတ္တာရေးချမ်းသုံးငါဖြံငြင်းချမ်းကြပါစေမေတ္တာရေးချမ်းသုံးငါဖြံငြင်းချမ်းကြပါစေသက်ရှိဇမ္မာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိဇမ္မာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဘုံလန္တဒုက္ခပင်ကစားမေတ္တာပုံနေဒုသင်္ကမမနောတရတိတဝိတံဘဝယံဒုဒုက္ခန္တကာမေတ္တာပုံနေဒုသင်္ကမစုပေါင်းပို့အမေတ္တာတဟုရောင်မြူပဝင်းငွေလာမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်တဝိတံကျွမဲ့ဥသုံးလုံးစုံများစွာတတဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ညိအတွင်း၌ဒုက္ခပင်ကစားစင်ထာဝရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာဇာပန်တို့သည်ဖုံးလန်းတဝန္တာရှင်မြူမုံလူးလျက်ကြည်နူးဝဲကြုံဖူးပွင့်ညကုန်သည်ဖြစ်ပေဒုက္ခန္တကလေအောင်လေးတဲ့ရောရှက်တင်ပြန့်ပီတိတည်ဟုသောယနန်းတို့သည်ဘဝရန်သူကောင်းစွာမဲ့တွေ့ကြိုင်လည်၍နေကြပါစေကုန်သတည်း